သတ္တပတိနီယာရှင်ပြိုင်ကစားခဲ့တဲ့ဘူတန်ပရီးမီးယားလိပွဲစဉ်၁၇ရက်ပွဲစဉ်တစ်ပွဲအဖြစ်အောင်ကျော်နိုင်ရဲ့ Drag Lion FC တင်းဟာဥယန်အကယ်ဒမီတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်။အဆိုပါပွဲစဉ်မှာအောင်ကျော်နိုင်က Drag Lion FC တင်းရဲ့တိုက်စီနီယာနဲ့ပွဲထွက်လာခဲ့ပါတယ်။ပွဲကစားချင်း၈မိနစ်မှာအောင်ကျော်နိုင်ရဲ့ကန့်သွင်းချက်ပြန်ထွက်လာတဲ့ဘောလုံးကိုအသိန်းဖော်ရဲ့အဆုံးတက်ကန့်ချက်ပြိုင်ခက်နောက်ခံလူကဂူစီပေါ်အနေနဲ့ရှင်းထုတ်နိုင်ခဲ့ပါတယ်ပွဲကစားချင်း7မိနစ်မှာ Drag Lion FC တင်ဦးဆောင်ကိုစတင်ရရှိခဲ့ပါတယ်အောင်ကျော်နိုင်ရဲ့ထူဖော်တိုက်စီစဉ်မှုတွေကိုလည်းတိုင်ဖက်နောက်ခံလူနေ့ဂိုရမာအကောင်းဆုံးကပ်ကွယ်နိုင်ခဲ့ပါတယ်။ပွဲကစားချင်း29မိနစ်မှာအောင်ကျော်နိုင်ရဲ့ဘဲချေကန်ချက်တိုင်ဖက်ဂိုရမာဖမ်းယူနိုင်ခဲ့ပါတယ်။ပွဲကစားချင်း45မိနစ်မှာအတင်းဖော်ရဲ့ပေပူမှုကနေအောင်ကျော်နိုင်ရဲ့ဘဲချေကန်ချက်ဂိုတိုင်းထိပ်ပြီးပြန်ထွက်လာတဲ့ဘောလုံးကိုအောင်ကျော်နိုင်ကညာချေဖြစ်ဆုံးတက်က Drag Lion FC တင်နောက်ထပ်ဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်။အဆိုပါ Twingo ဟာအောင်ကျော်နိုင်ကဂိုတိုင်းနဲ့ 1-2 ရိုက်ပြီး Twin ယူခဲ့တဲ့ Twingo တကူလို့တော့ဆိုရမှာပဲဖြစ်ပါတယ်။ဒုတိယပိုင်းမှာဥယန်အကယ်ဒမီတင်ပယ်နတီကန်ခွင့်ရရှိခဲ့ပါတယ်အဆိုပါပယ်နတီကိုအကောင်းဆုံးဆုံးသက်ကဥယန်အကယ်ဒမီတင်ချေပတ်ဂိုတကူပြန်လည်ရရှိခဲ့ပါတယ်နောက်ပိုင်းပွဲကစားချင်းတွေမှာအောင်ကျော်နိုင်ရဲ့ထူဖော်တိုက်စီစဉ်မှုကိုပြန်ဖက်နောက်ခံလူတွေအကောင်းဆုံးဟန်တာနိုင်ခဲ့တာကြောင့်ဂိုထမန်ရရှိခဲ့ခြင်းမရှိတော့ပဲပွဲပြီးမှအောင်ကျော်နိုင်ရဲ့ Drag Lion FC တင်းဟာဥယျာဉ်အကယ်ဒမီတင်းကိုငကူတကူဖြစ်အနိုင်ရရှိခဲ့ပါတယ်ဂိုတိုင်းနဲ့ 1-2 ရိုက်ပြီးဂိုတွင်းယူခဲ့တဲ့အောင်ကျော်နိုင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်